Hello မင်္ဂလာပါအခုဒီဗီဒီယိုကကျွန်တော်လာတဲ့ project ကိုဒီ AWS ပေါ်မှာအလွယ်ကူဆုံးဘယ်လို deploy လုပ်ရမလဲဆိုတော့ကျွန်တော်လုပ်ပြပေးသွားအောင်ပထမဆုံးကျွန်တော်တို့ဒီလာတဲ့ project တစ်ခုရှိရမယ်ဒါကျွန်တော်ဒီ Git ကနေပဲကလုံးပဲလို့ဒါမှမဟုတ်ကိုယ့်ဘာသာကိုပဲဒီအသစ်ဆောက်လိုက်ပြဿနာမရှိဘူးအဓိကကျွန်တော်ဒီလာတဲ့ project တစ်ခုဆောက်ထားပြီးသားရှိရမယ်ပြီးရင်ကျွန်တော်တို့ဒီ AWS account တစ်ခုရှိရလိမ့်မယ် AWS console သွားလိုက်မယ်ကျွန်တော်အရင်ဆုံး AWS account ရှိထားပြီးဒီလာပဲ project လဲစောက်ထားပြီးဆိုရင်ကျွန်တော်စပြီးတော့ deploy ဆောက်လုပ်လို့ရတယ်ပေါ့ဗျာအရင်ဆုံးကျွန်တော် account နဲ့ကိုဝင်လိုက်မယ်ဒီ AWS console ကနေတစ်ဆင့်ကျွန်တော်ဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာကျွန်တော် license နဲ့တွားမှာမဟုတ်ကျွန်တော်ပုံမှန် regular အတိုင်းပဲဒီ EC2 instance တစ်ခုစောက်မယ် instance ပေါ်မှာကျွန်တော်ဒီပုံမှန်အတိုင်းဒီကျွန်တော် local မှာတွားတဲ့ flow တိုင်းပဲကျွန်တော်ဒီ web server set လုပ်မယ်ပေါ့ဗျာပြီးရင်ကျွန်တော်ဒီ database နဲ့ပတ်သက်တဲ့ဟာ set လုပ်မယ်ပြီးရင် deploy လုပ်မယ်ပေါ့ဗျာ okay အဲ့ဆိုရင်ကျွန်တော်ဒီ EC2 ကိုဒါကျွန်တော်ဒီ recently ဖြစ်နေလို့ဒီမှာပေါ်နေတာတကယ်လို့မတွေ့ရင်တော့ service တွေကဒီ search bar မှာဖြစ်ရလို့ရတယ်တကယ်လို့မရှာချင်ဘူးဆိုရင်ကျွန်တော်ဒီ computing အောက်မှာရှိတယ်သူက okay compute နဲ့တွေ့ compute အောက်မှာ EC2 ဆိုရင်ရှိတယ်အဲ့ဒါကျွန်တော်ဝင်လိုက်မယ်ပြီးရင်ကျွန်တော်ဒီ lamp instance နှိပ်လိုက်မယ်ပြီးရင်ဒီမှာဒါ server နဲ့ဒါဟိုဒီလာပဲနဲ့မဆောင်ကိုယ့်ရဲ့ web server ရဲ့ name ပေါ့ကိုဘယ်လိုပေးချင်တာလဲโอเคကျွန်တော်ဒီမှာတော့လာပဲ test လို့ပဲပေးလိုက်မယ်โอเคဒါ server name ပေးလိုက်ပြီကျွန်တော် server မှာသုံးမဲ့ OS က Ubuntu သုံးမယ် Ubuntu ကိုကျွန်တော်ဒီမှာ image တွေမရွေးတော့ဘူးကျွန်တော် filter ရတဲ့ဟာပဲသုံးမှာဆိုတော့ဒီနောက်ဆုံး2404ပဲရွေးလိုက်တော့မယ်22တော့မစင်းနေတော့ပြဿနာတော့မရှိဘူးဘာပဲထားတာပေါ့ okay ပြီးတော့ဒီ architecture လည်းကျွန်တော်ဒီ6486 architecture ကိုပဲသုံးမယ်ပြီးရင်ကျွန်တော်ဒီ CPU မှာမွေရကျွန်တော်က free account နဲ့စမ်းပြဖြစ်တဲ့ filter ပဲကျွန်တော်ထားလိုက်မယ်ဒီမှာကကျွန်တော်တို့ဒီကိုယ့်ရဲ့ project size ပေါ်မူတည်ပြီးကျွန်တော်ဥမာ client ဒီကိုယ့် server ဘယ်လောက် access လုပ်မှာလဲပေါ့မူတည်ပြီးကျွန်တော်ဒီ CPU တွေမှာမွေရချိန်စားမှာပေါ့ storage တွေကကို project size ကဘယ်လောက်ရှိလဲဒါတွေပေါ်မူတည်ပြီးတော့ဒီပေါ်မှာအနေငယ်ပြောင်းလဲသွားလိမ့်မယ်ဒီက testing ဆိုတော့ပြဿနာမရှိဘူးပြီးတော့ keypad တစ်ခု create လုပ်ရမယ် keypad တစ်ခု create လုပ်မှာဆိုတော့ကျွန်တော်တို့ဒီမှာ new keypad ကနေလုပ်လို့ရတယ်ကျွန်တော်အခုမှစပြီးလုပ်မှာဆိုရင်တော့ဒီမှာကျွန်တော်တို့ဒီ RSA encrypt လုပ်တာရှိရယ် ED25519 နဲ့ encrypt လုပ်တာရှိတယ်ကြိုက်တယ်လို့ကျွန်တော်ဒီကောင် RSA ပဲ recommend ပေးထားတော့ဒီကောင်ပဲလုပ်လိုက်မယ်ပြီးတော့ကျွန်တော်ကအခုကကျွန်တော်ဒီဟိုကနေ Ubuntu ပေါ်ကနေလုံးမှာဖြစ်တဲ့ကျွန်တော် VM format နဲ့ပဲတွားလိုက်မယ်တကယ်လို့ကိုယ်က Windows ပေါ်ကနေသုံးမယ်ဆိုရင်ဒီ PPK format လေးနဲ့သုံးလိုက်တာပို့ပြီးစင်ပြဘာလို့ဆိုတော့ဒီ Putty software မှာတခါတည်း key file ထည့်ပြီးတော့ကျွန်တော်သုံးလို့ရဆိုတော့ကျွန်တော်ဒီ key file ကိုနေကြိုက်တဲ့နေပေးလို့ရတယ်ပေးပြီးရတယ်ကျွန်တော်ဒီဟာကို share ပြီး create လုပ်လိုက်ပြီးဆိုတော့တော့ key file လေးကို down သွားလိမ့်မယ် okay အဲ့ key file လေးထောင်းထားပြီးရင်တင်ထားလိုက်ကျွန်တော်ကစောက်ထားပြီးသားရှိရတော့ကျွန်တော်ဒီကောင်ပဲရွေးလိုက်ပြီးရင်ကျွန်တော် networking နဲ့ပတ်သက်ပြီးတော့ကျွန်တော်အသစ်ပဲစောက်လိုက်မယ်ဒီမှာအရင်ကတော့အများကြီးရွေးရအခုနောက်ပိုင်း update မှာတော့တိတ်ပြီးပို့ပြီးလွယ်သွားပါဘာမှကျွန်တော် customize မလုပ်တော့ဘူး SSH ကဝင်မှာဖြစ်တဲ့အတွက်ဒီကောင် on ပေးထားမယ်ပြီးတော့ကျွန်တော် web server ဖြစ်တဲ့အတွက်ဒီ HTTPS နဲ့ TTP ကို on ထားလိုက်မယ် okay ပြီးရင်ကျွန်တော်တို့ရဲ့ server ကိုကြိုက်တဲ့နေရာနဲ့ access လုပ်ခွင့်ပေးထားမှာဖြစ်တဲ့အတွက်ဒီကောင် on ထားလိုက်မယ်ပေါ့ဗျာအခုချိန်မှာတော့ okay ပြီးတော့ဒီမှာကဒါကို site ဟိုဟာပေါ်မူတည်ပြီးတော့ချိန်လို့ရတယ်ဒီကသူကတော့ 30GB လောက်ထိရောပေးရယ် okay ကျွန်တော်ဒီမှာ 50GB လောက်တော့ထားလိုက်မယ်ဘာလို့လဲဆိုတော့ Ubuntu 24ကနောက်ပိုင်းနဲ့ဒီ server version တော့မပြောတတ်ဘူး desktop version တော့နည်းနည်း GB များနေဆိုကျွန်တော် 50GB လောက်ပဲထားလိုက်တော့မယ် okay ကျန်တာတော့ okay မလို့တော့ကျွန်တော်အားဆိုလိုက် instant လုပ်လိုက်တော့မယ်okay ဆက်ဖြစ်သွားပြီဆိုရင်ကျွန်တော်ဒီကနေဝင်လဲရတယ်ဒါမှမဟုတ်ကျွန်တော်ဒီ instant list ကနေဝင်ကြည့်လဲရတယ်ကျွန်တော်တခါဒီကနေပဲဝင် view လိုက်တော့မယ် okay pattern ဖြစ်နေဆိုတော့ကျွန်တော် running state ပြောင်းတဲ့အထိတစ်ချက်ဆောင်းလိုက်မယ် okay
okay ကျွန်တော်ဒီ instant နဲ့ဝင်လိုက်မယ်ကျွန်တော်ဒီ SSH connect လုပ်ဖို့အတွက်okay ဒါဆိုရင် running state ရောက်သွားပြီ running state ရောက်သွားပြီဆိုကျွန်တော် connect စလုပ်လို့ရတယ် okay ကျွန်တော်ကဒီကနေဝင်မှာဆိုတော့ကျွန်တော် key file down ထားတဲ့နေရာကိုသွားလိုက်မယ်ဒီ window ပေါ်မှာဆိုလဲဒီကိုစနာဒီ down ထားတဲ့ file လေးကိုကျွန်တော်ဒီ Putty software ကနေ access လုပ်လို့ရတယ်ကျွန်တော်ဒီ Ubuntu တို့ဒီ macOS တို့ကကျွန်တော်ဒီကနေပဲသွားလိုက်မယ် okay ကျွန်တော်အရင်ဆုံး desktop ပေါ်လာပဲထဲမှာကျွန်တော်ရဲ့ key file လေးရှိတယ် key file ကိုဒီမှာသူဟိုပြောသလိုပဲဒီ permission change ပေးရမယ် access လုပ်ဖို့အတွက်က permission change ပြီးတော့မှကျွန်တော် connect လုပ်မှာဆိုကျွန်တော်အခုတစ်ခါတည်းပဲကျွန်တော်ရဲ့ဒီ IP ဒီ instant ID နဲ့ direct connect လုပ်လိုက်တော့မယ်အောက်ကဟောပဲ copy ကိုပြီးတော့ဒီမှာတကယ်လို့ကိုယ့်ရဲ့ key file name မတူရင်ဒီထဲမှာကျွန်တော် name လေး change ပေးเนาะအခုကကျွန်တော် key file name တူနေဖြစ်တဲ့တိတ်ပြဿနာမရှိဘူးတန်းပြီးတော့ connect လုပ်လို့ရပါလိမ့်မယ် okay first time ဖြစ်တဲ့ကျွန်တော်ကိုဒီကလေး maybe ကျွန်တော် yes လို့ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်စာပါထဲရောက်သွားပြီစာပါထဲရောက်ပြီဆိုရင်စာပြီးကျွန်တော် setup စလုပ်မယ်ကျွန်တော်ဒီမှာ command လေးတွေကြိုပြီးပြင်ထားတယ်မြန်သွားအောင်လို့ဆိုပြီးတော့ okay အရင်ဆုံးကျွန်တော်တို့ဒီအောက်က command တွေအကုန်လုံးကျွန်တော် sudo ကြီးထည့်မသုံးကျွန်တော်တို့အတွက်ဒီ sudo စုသုံးလိုက်မယ် okay ပြီးရင်ကျွန်တော်ပုံမှန်တိုင်းပေါ့ဗျာ sudo apt update တို့ upgrade တို့လုပ်ပေးမှာပါဗျာset တော့ဆောင်ပဲဒီဟာနည်းနည်း connection နဲ့လည်းဆိုင်တယ်ပေါ့ connection ဆိုတာလို့ဒါတော့ server ဘက်က connection ပဲသွားပြီပေါ့ဗျာ okay update လည်းပြီးပြီ upgrade လည်းပြီးပြီပြီးရင်ကျွန်တော်တို့ဘာထည့်မလဲဆိုတော့ PHP နဲ့ပတ်သက်တာစထည့်မယ်ကျွန်တော်တို့ဒီလာလာပဲက PHP project ဖြစ်တဲ့အတွက် PHP base ဖြစ်တဲ့အတွက်ပြောတာအဲ့တော့ကျွန်တော်ဒီမှာဒီ command လေးစာပြီး run လိုက်မယ်ဒီ command မှာဒီ PHP install တင်တယ်ဒီကောင် latest version တင်သွားလိမ့်မယ် PHP လို့ပြောလိုက်တဲ့အတွက်ဘာမှကျွန်တော်တို့ version number တွေမပြောထားတဲ့အတွက်ပြီးရင်နောက်ကဒီ FVN တို့ C1 တို့ HMN တို့ကတော့ extension တွေဗျဒီ PHP နဲ့တွဲသုံးမယ်ကျွန်တော်ဒီလာပဲအတွက်လိုအပ်မဲ့ default extension တွေကျွန်တော်တစ်ခါတည်းထည့်လိုက်မယ်okay ကျွန်တော်ဒါလေးကိုနည်းနည်း skill လုပ်လိုက်မယ်ဒီမှာ upgrade လုပ်နေတဲ့ဟာလေးကို okay upgrade လုပ်တာတော့တော်တော်ကြာokay အဲ့ဆိုရင်ကျွန်တော်စပြီးတော့ PHP install တင်မယ်ဒီသူနဲ့ relate ဖြစ်တဲ့ကျွန်တော်တစ်ခါ extension တွေကိုပါတစ်ခါထည့်လိုက်တော့မယ် okay yes လို့ပြောလိုက်မယ်okay ဒီမှာသတိထားမှာကျွန်တော်ကအခုဟာကျတော့ဒီ Apache နဲ့ host လုပ်ပြမှာမဟုတ်ဘူးကျွန်တော်ဒီ NGH server ကိုသုံးပြီး host လုပ်ပြမှာဖြစ်တဲ့ဒီမှာဒီ PHP နဲ့ဒီ extension တွေသုံးလိုက်တာနဲ့တော့တစ်ခါတည်းလိုအပ်မဲ့ဟာတွေပါတွင်းသွားတာဖြစ်တဲ့အတွက်ဒီ Apache ကကျွန်တော်မလို NGH သုံးမှာဖြစ်တဲ့အတွက်မလိုရင်ကျွန်တော်တို့ကဒီ service ကို store လုပ်ထားလို့ရတယ်ကိုယ်သုံးမယ်ဆိုရင်တကယ်ကျွန်တော်ဒီမှာတော့မသုံးတဲ့တစ်ခါပဲဖြတ်ထုတ်လိုက်တော့မယ်Apache ကိုဖြတ်ပြီးတော့မှကျွန်တော် NGH ကိုပြန်ပြီး install ပြန်တင်လိုက်မယ် okay ဒါလေးလည်းနည်းနည်းကျွန်တော် skill လုပ်လိုက်မယ် download ဆွဲရလေးနည်းနည်းကြာနေ okay ဒါဆိုရင် PHP လည်း install တင်လို့ပြီးပြီအဲ့အတွက်ကျွန်တော် Apache ကိုပြန်ပြီး delete လုပ်လိုက်မယ်ကျွန်တော်ဒီမှာပြန်ပြီးစစ်ကြည့်လို့ရတယ် okay Apache run နေအဲ့အတွက်ကျွန်တော်ဖြတ်ပလိုက်မယ်ဒီကောင် okay ပြီးတော့ကျွန်တော် NGH ကို install တင်လိုက်မယ် okay ကျွန်တော်တစ်ခါလဲ NGH ကိုပါစစ်လိုက်မယ် okay ဒါဆိုကျွန်တော် NGH run နေ NGH run နေတာဖြစ်တဲ့အတွက်ကျွန်တော်တို့ပြီးရင်ကျွန်တော်စစ်ကြည့်မယ် server ပေါ်မှာ NGH အလုပ်လုပ်လားမလုပ်လား
ပြီးတော့ကျွန်တော် composer install တင်မယ်ကျွန်တော်လိုအပ်တဲ့ဒီ PHP နဲ့ပတ်သက်တဲ့ dependency တွင်းဖို့အတွက်က composer လိုအပ်ဖြစ်တဲ့အတွက်ကျွန်တော် composer install တင်လိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ restart ရှာလိုက်မယ် ngh ကို restart ရှာပြီးရင်ကျွန်တော်တို့ကြည့်လိုက်မယ်တစ်ချက်အလုပ်လုပ်လားမလုပ်လားကျွန်တော် instance ပြန်သွားမယ်ဒီ public ip နဲ့ဒီ web ပေါ်နဲ့ခေါ်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ဒီမယ် ngh server အလုပ်လုပ်နေ okay ကျွန်တော် ngh server အလုပ်လုပ်နေပြီဆိုရင်ကျွန်တော်စပြီးတော့ဒီလာပဲ project ကိုဒီ server မှာတင်မယ်အရင်ဆုံးကျွန်တော်ဒီဘာအောက်က www အောက်ကိုသွားလိုက်မယ်okay ပြီးရင်ကျွန်တော်တို့ဒီပေါ်မှာကျွန်တော်ဒီလာပဲ create လုပ်ရင်မလုပ်ရင်ကျွန်တော်ဒီသက်ဆိုင်ရာ project လေးကျွန်တော်ကလုံးလုပ်လိုက်မယ်ကျွန်တော်ကတော့ဒီမဲ့ mini pos software လေး Fluentment နဲ့ရေးထားတဲ့ဟာလေးကိုဒီပေါ်မှာတင်လိုက်မယ်ဒီမှာကျွန်တော် demo လိုပဲပေးလိုက်မယ် folder နဲ့အောင်ဖတ်ရလွယ်အောင်ကျွန်တော်ဒီမှာ mini pos က dash တွေပါနေတော့ okay ဒါဆိုရင်ကျွန်တော်တို့ demo ဆိုပြီးတော့ရောက်လာပြီကျွန်တော်ဘာစလုပ်မလဲဆိုတော့ဒီ project ကိုဝင်မယ်ဒီလိုအပ်တဲ့လာပဲနဲ့ပတ်သက်တဲ့ setup တွေစလုပ်လိုက်မယ်ဒီမှာကျွန်တော် setup တွေမလုပ်ခင်ကျွန်တော်ဒီကောင်လေးကိုတစ်ချက် skip လုပ်ပြီးတော့ဒီမှာကျွန်တော် SVN Lite ကိုမသုံးတော့ဘဲနဲ့ဒီ my SVN ပဲသုံးမှာဖြစ်တဲ့အတွက် my SVN ကိုကျွန်တော် install တင်လိုက်မယ်okay ကျွန်တော် database အတွက်ကိုကျတော့ MySQL မှာသုံးမယ် okay ဒီမှာကျွန်တော် MySQL server လည်းတင်ပြီးဆိုတော့ကျွန်တော် MySQL နဲ့ဝင်ကြည့်မယ် okay ဒီမှာ install တင်ပြီးချင်းဆိုတော့ password ရှိမလဲအတွက် password ထည့်ကြမလို့ enter တက်ခောက်လိုက်လို့ရတယ်ပြီးရင်ကျွန်တော်တခါတည်း password သတ်မှတ်လိုက်မယ်ဒီ row account okay သတ်မှတ်ပြီးသွားပြီဆိုတော့ကျွန်တော်တခါတည်းပဲ database တွေပဲ create လုပ်ခဲ့လိုက်မယ် okay ကျွန်တော် database လည်းဆောက်လုပ်ပြီးသွားပြီဆိုတော့ကျွန်တော် exit လုပ်လိုက်မယ် exit လုပ်ပြီးရင်ကျွန်တော်တို့ဘာလုပ်ပြရမအောင်ဆိုတော့ကျွန်တော်လာပဲမှာကျွန်တော်ဒီ driver အတွက်ကျွန်တော်ဒီ php mysql ဆိုရဲ extension တွေကျွန်တော်ထည့်ပေးရလိမ့်မယ်အဲကောင်ကျွန်တော် install တင်လိုက်မယ်ဒီ extension ထည့်ပေးမယ် okay ဒီ extension ထည့်ပြီးဆိုရင်ကျွန်တော် Sona ဒီ clone ရိုက်ထားတယ်ကျွန်တော်တို့ရဲ့ဟိုဟာတွေကိုဝင်လို့ရတယ် project folder တွေကို okay ပုံမှန်တိုင်းပဲကျွန်တော်ဒီ Gitboard clone လုပ်ထားဖြစ်တဲ့အတွက် env file ကိုကျွန်တော်စောက်ပေးမယ်ဒီမှာ xml file နဲ့နေပဲကျွန်တော် copy ယူလိုက်မယ် okay okay ဒီမှာ Sona ဟာ set လုပ်လိုက်မယ်ဒီမှာ database host မှာ server ရဲ့ IP ထည့်ကြမလို့ဘာလို့ဆိုတော့ဒီ server အတွင်းထဲမှာအချင်းချင်း communicate လုပ်နေတာဖြစ်တဲ့အတွက်ကျွန်တော်ဒီ 127 ပဲထားခဲ့လို့ရတယ်ပြီးတော့ကျွန်တော် database Sona ကျွန်တော်စောက်ခဲ့တဲ့ table name ကိုကျွန်တော်ပေးလိုက်မယ်ကျွန်တော် mi_pos လို့ပြောခဲ့တယ်ပြီးတော့ password okay ဒါဆိုရပြီပြီးရင်ကျွန်တော်စပြီးတော့ဘာလုပ်မလဲဆိုတော့ composer install လုပ်မယ်ပေါ့ဗျာဒီလိုမျိုးမေးခဲ့ရင် yes လို့ပဲပြောလိုက်မယ် super user အနေနဲ့လုပ်မှာဖြစ်တဲ့အတွက်ဘာလို့ဆိုတော့ဒီလိုရတဲ့ dependency တွေ down တာတွေ extract PI ဖြစ်တဲ့အတွက် file changes တွေလုပ်နေဖြစ်တဲ့အတွက်သူက root user အနေနဲ့လုပ်မှာလားလို့မေးလိုက်တာ okay အဲ့ဒါပြီးရင်ကျွန်တော်ပုံမှန်တိုင်း key generate လုပ်မယ်ကိုယ်တိုင်လာပဲ project ဆောက်ရင်တော့ပြဿနာမရှိဘူးဒါပေမဲ့ဒီနေရာမှာ key generate လုပ်ပေးရလိမ့်မယ် okay key generate လုပ်ပြီးသွားပြီဆိုရင်ကျွန်တော်ဒီ migrate first လုပ်လိုက်မယ်ကျွန်တော်ဒီ project ထဲမှာဒီ default user account တွေပါ data တွေပါပြီးသားဖြစ်တဲ့ C ပါတစ်ခါထည့်ရတယ်ပုံမှန်ဆိုရင် artisan migrate နဲ့တင်အဆင်ပြေတယ် okay ဒါဆိုရင် database လည်းအဆင်ပြေသွားပြီဆိုတော့ကျွန်တော်တို့ဘာတွေလုပ်ဖို့ကြံနေလဲဆိုရင်ဒီngh အတွက်
ကျွန်တော်ဒီလာပဲကို point ထောက်ပေးရမှာကြံသေးတယ်ကျွန်တော် account နဲ့တစ်ချက်သွားပြီးပြင်လိုက်မယ် okay ကျွန်တော်ဒီ ngh etc အောက်က ngh တွေဟာ site available ရဲ့ default ကိုပဲကျွန်တော်ပြင်လိုက်မယ်အသစ်မဆောက်တော့ default ဟာကိုပဲကျွန်တော်ယူသုံးလိုက်မယ်ဒီမှာကျွန်တော် point ကိုဘာအောက်က ww အောက်ကကျွန်တော်ဆန္ဒ project folder demo လို့ပြောခဲ့okay demo တွေက public folder ပါဗျာကျွန်တော်ဒီလာပဲမှာ public folder ရှိအဲအောက်ထဲမှာဟိုထောက်မှာဆိုတော့ okay အဲ့ဒါကျွန်တော်ဒီ index နဲ့ပတ်သက်တာရယ် html ဒီမှာတော့ပါဒါပေမဲ့ php file မတွေ့သေးလို့ကျွန်တော်ဒီမှာထပ်ပြီးတိုးလိုက်မယ် okay ဒါဆိုရင်ရပြီပြီးတော့ကျွန်တော်အောက်မှာပါလေး change စရာကြံအောင်မလဲကြည့်လိုက်မယ် okay ဒီကောင်လေးကျွန်တော် command ဖွင့်ပေးလိုက်မယ် config နဲ့ပတ်သက်တာလေးတွေ okay ပြီးတော့ဒီကောင်လေးလည်း command ဖွင့်ပေးမယ် okay ဒီမှာတစ်ချက်ဒီ route မှာဆိုရင်တော့ php fvn store ကျွန်တော် php version 8.3 သုံးထားဖြစ်တယ်ဒီမှာ 8.3 ရောပြင်ပေးရလိမ့်မယ်ဒါကိုယ့်ရဲ့ php version ပေါ်မူတည်ပြီးပြောင်းပေးရမှာဆိုတော့ okay ပြီးတော့ကျွန်တော်ဘာကြံတဲ့တစ်ချက်ကြည့်မယ် okay ဒါဆိုရဒီမှာတစ်ခုတော့ကြံတယ်ကျွန်တော်ဒီ try file လုပ်တဲ့ဟာကျွန်တော်ဒီတစ်ခုခုဆိုရင်ဒီ 4 မပြဘူးကျွန်တော်ဒီကောင်လေးထည့်ပေးမယ်ကျွန်တော် default ဟာတော့မပြင်တော့ default ဟာ command ပိတ်ပြောပဲအသစ်ထည့်လိုက်တော့မယ် okay ကျွန်တော်ဒါဆိုအသစ်ထည့်လိုက်ပြီပြီးရင် save လုပ်လိုက်မယ် save လုပ်ပြီးသွားရင်ကျွန်တော်ဒီ ngh server ကို restart ရှာလိုက်မယ်ngh server ဆိုတော့ကျွန်တော်ဒီ file changes လုပ်ထားတာတွေဟိုဟာ error တက်လားမတက်လားသိချင်ဒီ ngh -t နဲ့စစ်လို့ရတယ် config file ကိုဒါဆိုရင်ဆက်လို့ပြောတဲ့ဘာမှပြဿနာရှိမနေဘူး okay ပြီးရင်ကျွန်တော်ဘာလုပ်ဖို့ကြံသေးလဲဆိုတော့ဒီ fvn နဲ့ပတ်သက်တာကိုလည်းကျွန်တော် restart ရှာမယ်အကောင့်မှာ okay ဒါပြဿနာမရှိဘူးကျွန်တော်လို့ဆန္ဒ php version 8.3 သုံးထားခဲ့တဲ့ 8.3 ကိုပြောင်းပြီး restart ရှာလိုက်မယ်အဲ့ဆိုရင်အဆင်ပြေသွားပြီ okay ပြီးတော့ကျွန်တော်ဒီဒါပဲ project တွေဟာ storage file permission ပေးလိုက်မယ်ကျွန်တော်ဒီမှာတော့ဟိုပဲ fully permission ပဲပေးလိုက်တော့မယ် okay permission ပေးထားပြီးပြီပြီးတော့ကျွန်တော်ဘာလို့ဖို့ကြံသေးလဲဆိုတော့စင်ပြေလောက်ပြီထင်တယ်ဒီလောက်ဆိုရင်ကျွန်တော်ဒီကောင်တစ်ချက်ပြန် run ကြည့်လိုက်မယ် okay ngh server restart တစ်ချက်ပြန်ရှာမယ် ngh ကိုအဲ့မရလိုက်ပါအောင်okay restart ရှာပြီးဆိုတော့ refresh ပြန်လုပ်ကြည့်မယ် okay ဒါဆိုရင်ကျွန်တော်တို့လာပဲ project ကြီးစာပြီး host လုပ်တာအောင်မြင်သွားပြီပေါ့ဗျာကျွန်တော် data တွေရောအလုပ်လုပ်လာတစ်ချက်ဆန်းကြည့်မယ် okay data တွေလည်းကောင်းကောင်းအလုပ်လုပ်ပြီးအဲ့အတွက်ကျွန်တော် user account တစ်ခုစောင့်ကြည့်မယ် data import လုပ်ကြည့်လိုက်မယ် data တွေထဲဝင်မဝင် okay okay ဒါဆိုရင်အဆင်ပြေသွားပြီကျွန်တော်ဒီ data သွင်းတာရော retrieve လုပ်တာရော login ပိုင်းရောအကုန်အဆင်ပြေသွားပြီအဲ့အတွက်ဒါပါပဲဗျာကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်